မင်္ဂလာပါရှင်။ 2024 ခုနှစ်စက်တင်ဘာလ 23 ရက်နေ့တောက်ချာနေ့ညနေခင်းတရက်များကိုတင်ဆက်ပေးပါမယ်ရှင်။ ရခိုင်ပြည်ကိုဗဟုအစိုးရကဦးဆောင်ပြီးတပြည်တော်စနစ်နဲ့အုပ်ချုပ်မှာဖြစ်ပြီးနောက်မှအရေးအချင်းဆွဲဆောင်ရင်းနဲ့လောက်ပိုင်ခွင့်အပေါ်မူတည်ကအာဏာခွဲဝေတဲ့စနစ်ကျင့်သုံးမယ်လို့ AA စစ်ဦးစီးချုပ်ပြောဆိုရဲဆိုတဲ့တဲ့စစ်ကောင်စီကသူတို့ရုံးဆိုင်ရာနေပြီးတော့ပါဝင်နိုင်ငံတော်ရေလွှမ်းနေပေမယ့် ပြည်သူတွေကိုကယ်တင်ခြင်းမရှိဘဲလက်လွတ်ခဲ့ရတဲ့နယ်မြေတွေကိုဘုံကျဲမယ်လို့နေစဉ်ချိန်ချောင်းနေရဆိုတဲ့တဲ့နဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရတဲ့နယ်များကိုတင်ဆက်ပေးသွားပါမယ်ရှင်။ရခိုင်ပြည်ကိုကနဦးကာလအတွင်းဗဟိုအစိုးရကအာဏာများစုရယူထားတဲ့တပြည်တော်စနစ်နဲ့အုပ်ချုပ်မှာဖြစ်ပြီးနောက်မှအရေးအချင်းဆွဲဆောင်ရင်းနဲ့လုပ်ပိုင်ခွင့်အပေါ်မူတည်တော့အာဏာခွဲဝေတဲ့စ
Unitary state system ne auchau twa me lo araka tat do ee se u si chou tat mu chou go chou thwa myan nai ga da development tadin thana interview ma pyaw so tha chaung ti shi ya ba de ee se u si chou go chou thwa myan nai go da development tadin thana ma online ga interview tha bi 2024 khu ne satte mala 6 yan ni ma phaw pya khe de lo ti ya ba de a so bai ma boho chou kai mu ne tapi thaw a so ya go thu thaw mi naw bai ma a so ya alwa ti ti than khwe wet twa nai chin shi chaung go chou ga pyaw ba de ကျူအယ်လေးကရှေ့ဆောင်ပါတီအဖြစ်ဦးဆောင်တဲ့တပီထောင်စနစ်ဂျူနီတရီစတိတ်စနစ်တမ်တရရှိပါလိမ့်မယ်စစ်တပ်ကတော့ပါတီရဲ့ထိန်းချုပ်မှုအောက်မှာရှိမှာပါကနဦးအပိုင်းမှာဗဟိုချုပ်ကင်မှုကိုဦးစားပေးတဲ့တပီထောင်အစိုးရတရက်ကိုထူထောင်ပြီးမှနောက်ပိုင်းမှာအရေးချင်းတဲ့လုပ်ငန်းဆောင်ရွက်ချက်တွေအပေါ်မူတည်ပြီးအုပ်ချုပ်ရေးအာဏာကိုအစိုးရအလွာအသီးသီးစီခွဲဝေသွားနိုင်ခြေရှိပါတယ်လို့အေအ
ဒီနေ့ကတော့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 
ပြည်သူတွေရဲ့ထောက်ခံအားပေးမှုမပါဘဲ ULAAA ဟာယခုအခြေအနေထိဆွမ်းဆောင်နိုင်မှာမဟုတ်ကြောင်းနဲ့၆နှစ်ကြာလာတဲ့စစ်ပွဲကာလဟာအာရခပြည်သူတွေအတွက်ခက်ခဲတဲ့ကာလဖြစ်ခဲ့ကြောင်းဗိုလ်ချုပ်ထွန်းမြတ်နိုင်ကပြောပါတယ်။ AA စစ်ဦးစီးချုပ်ကအမျိုးသားညီညွတ်ရေးအစိုးရ မတူညီတဲ့အကျိုးစီးပွားဥတီရာရရှိနေကြောင်းသူကဆက်လက်ပြောဆိုပါတယ်။ULAAA ရဲ့အဓိကရည်ရွယ်ချက်မှာရခိုင်ပြည်နယ်လူမျိုးအတွက်အမျိုးသားကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရှိဖို့ဖြစ်ကြောင်းမြန်မာနိုင်ငံအတွင်းတခြားသောလူမျိုးစုအစိုးရအနေနဲ့အကျိုးပြုတဲ့ဆက်ဆံရေးကိုထူထောင်ရေးဖက်ထွဲပြည်ထောင်စုတည်ဆောက်ရေးကိုမျှော်မှန်းကြောင်းမြန်မာနိုင်ငံရှိအဓိကပါဝင်နေသူတွေနဲ့ဖက်ထွဲပြည်ထောင
ဒီနေ့ကတော့ဒီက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 နေ့ကတော့
Now that the end of our name, and you done in New Year's Oyane, Yamanang and Long Sanya, Zandamia, Democratic Tau, ABSDF to Aja, Nanga, Ludu Siongi, Siene, Panayi, Canarima, Pubang Sangapo, Nale Musachonwa, Lamayi to Keta, ABSDF, Dweber, Twitter, doing him Mute, Yevo, Jojo Lintanga, the Tayashi Barishim. Yamani said in Malasani Anima, and you done in New Year's Oyane, Yamanang and Long Sanya, Zandamia, Democratic Tau. ABSDF to Aja, a Pianla Nalemu, Nanga Ekong Deka, Pianla, the Mapu Murugo, a Chikambi, Napa Aquas in the Kuaja, Kaima Akam Nessam, who disawi, Sayanashin Sene Papiagine, and Aga Federal Democratic, Piran Soup, Botoni Long Anima, a Tutaqua, Latue Taiwan, when Pubang Savi Ego Yuebi, Nalemu Sachonwa Choso Kajan Pijam Dishiabari, Tahapian, Mudan in New Year Suyane, Yamanang Long Sanya, Jamamia, Democratic Tau, ABSDF to Aja, Nanga Ludu Siongi, Sayyine Penai Kanari Male, Pubang Sanya Doma Pijang at the Bitabari. A sova Nale Musa Chonwa Chosure Kanago, a Mudan in your Yesuya, Shahi Tamra, Duwala Shila, Piranzo Winti Tok, Mawen Kainte, Kagwe Winti Uyemo,
ပြည်ထောင်ရေးနဲ့လူဝင်မှုကြီးကြပ်ရေးဝင်ကြီးဦးလွင်ကိုလက်အပါဝင်တာဝန်ရှိသူတွေတက်ရောက်ခဲ့ကြောင်းသိရှိရပါတယ်အလားတူမြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တအူး Now that the end of all Nene, Kayan Bine, Giant Sage Mune, Pia don't suit them to say at Lama Boga, second is a kind of Google, Kayan Muda Lumia Yetamro, Kayan and Nene, Mohammed Apuetti, Yemeni said in Malasani Manapanga, Taika thing by Kedelu, Puban Sajan Tawishi to Dotanga, the Nayashi Barishim, Second go thing by Bina, name Yishan Layas alone Yellow, Kayan and Mohammed Puban Sajan Tawishi to Dogab Yobari. Lucian, you are Tama, said that Chico Dutarabo, Jonoro Baga, Peso Piatara, the La Quail of Jabari, Pay out on soon at them to say a lambo, tain hard as a camel, a cougar, generous a can go, drone the chubby, maybe not a pretty wine title, tubby gummy. Do sit there ဒီစခန်းတိုင်းတိုက်ပွဲမှာKNNA တပ်ရင်း16နဲ့မဟာမိတ်ပူးပေါင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဒရုန်းတပ်ဖွဲ့တွေပါဝင်ခဲ့ကြောင်းသိရှိရပါတယ်။ကရင်မြို့သားစီယုံKNU တပ်မဟာ6နဲ့မြေအတွင်းကကရင်ပြည်နယ်နဲ့မွန်ပြည်နယ်ကိုဆက်တွယ်ထားတဲ့ဖျားသုံးစုတန်ဖြူစရက်လမ်းပိုင်းမှာစစ်ကောင်စီရဲ့အနံကွင်းစစ်ဗျူဟာစခန်းနဲ့ဖျားသုံးစုငကားတောင်စစ်ဗျူဟာဘုံစခန်းတစ်ခုသာကျ
Now that the end of all nene, second the young saya, nebido name me a barwin, nine and the one, ye jisha move your barbi, down that town ye season ga, mule your name. Mule nene, jayuarima, ye jisha ga, p to rate so meti, ye be any a pepalia she needed loo, did I can be to rate hanga, the nea she barishim. Nine and the one ma, a coolo ye jisha, pepani be me, second si ga, ye big as a season ego, and I add I lost some chimishiwe, lello layar and name me go, bombje me a janguda. စကောင်စီဝါဒဖြန့်တင်းစာတွေမှာနေ့စဉ်ထုတ်ပြန်လျက်ရှိကြောင်းသိရှိရပါတယ်။စက်တင်ဘာလ11ရက်နေ့မနက်အစောပိုင်းအချိန်မှစတင်ပြီးနေပြည်တော်နယ်မြေရှိကျေးရွာတွေမှာမိုးများကတောင်ကြားချောင်းမြေတွေစီးဆင်းဝင်ရောက်လာပြီးပြည်သူတွေပိတ်မိကလန်ဒရာတွေပြိုကျပျက်စီးရသည့်ဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ရေကြီးနှင်းမြုပ်နေစဉ်မှာအသက်ဘေးအန္တရာယ်ရင်ဆိုင်နေရတဲ့ပြည်သူတို့ကသူတို့ရောက်ရှိရနေရ
လူအနေငယ်ကိုပဲကဲဆယ်နိုင်ခဲ့ကရေးစည်းတံပြီးတွားရဖို့ခက်ခဲတဲ့နေရာတွေမှာပိတ်မိနေသူတွေကိုရမန်နဲ့အထိကဲဆယ်နေရတယ်လို့သိရပါတယ်စစ်ကောင်စီနဲ့သူရဲ့လက်အောက်ခံတချို့ကတော့အမှန်တကယ်ရေးကြီးကအိမ်နဲ့မြုပ်ပြီးကိုကြီးကဲဆယ်ဖို့လိုအပ်နေတဲ့နေရာတွေကိုတွားရောက်ကဲဆယ်လှုပ်ဆောင်နေတာကိုမတွေ့ရပါဘဲ 6လက်မှာခန့်လောက်တာရင်းနှီးမြုပ်နေတဲ့စစ်တပ်အရာရှိတွေနေထိုင်ရာနေရာတစ်ဝိုက်မှာပဲကိုကြီးကဲဆယ်လှုပ်ဆောင်နေတာကိုမတွေ့ရကြောင်းသိရှိရပါတယ်အဆိုပါရေးကြီးနှီးမြုပ်နေတဲ့တကုံးမြုပ်နယ်ရှိကျေးရွာပေါင်း20ကျော်နဲ့မကြီးပင်လက်ပံပူပိန်တော်တရက်ကုန်းရှောက်ကုန်းညောင်ကုန်းညောင်လုံးကျေးရွာတို့မှာရမန်နေ့ကအထိရင်းနှီးမြုပ်နေပြီးကိုကြီးကဲဆယ်တွေလိုအပ်နေတယ်လို့သိရပါတယ်နေပြီးတော့ပြင
Ugo, get Hokeza, Nemanang and Mita Uzitanaga, Yamani, Satemala Sani and Nima, Topian Hazam, Tishiavari, Eddie Lo, Jodi, Yeti Nemyon Mupiagani, Yamadem Yone, Seji, Yang Ain, Kantai, Shrinampo, Champiaji Yaduma, Amutami Kanawa Bawin, Dida can say Utis on Kerelu, Kanau Topian Chaya Diabari, Tabian Menali dying, wandering among Se Joviana, say out she Jiwari. ရှင်နှင်းမြုပ်သွားပြီဖြစ်တဲ့အတွက်ဒေတာခန်နေရေးပေးအနေနဲ့ရင်ဆိုင်နေရကြောင်းသိရှိရပါတယ်။အဲ့ဒီလိုဖြစ်ပေါ်နေပေမဲ့ပြီးခဲ့တဲ့စက်တင်ဘာလ3ရက်နေ့ကစစ်ကောင်စာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ပြောကြားခဲ့တယ်။လက်လွတ်လိုက်ရတဲ့နေမြေတွေကိုဘုံကျဲမှာဖြစ်ပြီးပြည်သူတွေအတုံးချခံမှာဖြစ်စေရင်လုံခြုံရေးအတွက်တတိထားနေထိုင်ကြဖို့ဆိုတဲ့ချင်းချောက်စကားကိုပဲစစ်ကောင်
Now that the end of all Nene, Sakai Moya Mushi, and now Miao Tain Setanazo, Namakago, Lenaji in it, and I jab, take her like I get down, Pidukaku, Pubam Tati Tanga, the Nayashi Barishim, Satemala Satay and Yashin Aikanga, Moya Mushi, and now Miao Tain Setanazo, Namakago.
Rocket alone Nasene, Picatakabi, Tigai Muchini, Sonsani Jang, Piduka, Yibuan Tatiga, Piobari, Nyagona, Yeti Piedava, a Tiakai Nyalaude, Tayong Ted along Jarelu, Piduka, Yepot of Uga Piobari, a Soba Picamugo, Chendrin, Rocket Ninaway, Yema Binkayante, Chendrin, Brother Tapwe, Tomai Mangani, a Puero, Puban Taikai, and Pedelu Diabari, Namaka Tayo Dwin, the Lone. အားကစားကွင်းအတွင်းတလုံးကြတယ်လို့သိရပြီးနာမခမှာလည်းဟောင်းဝစ်စာနဲ့ပြန်လည်းပြစ်ခတ်ခဲ့တယ်လို့မုံရွာကင်းထောင်များဖွဲ့ကဆိုပါတယ်နာမခကိုယခုနှစ်ဖေဖော်ဝါရီလနဲ့ဧပြီလအတွင်းကလည်းတိုက်ခိုက်ခဲ့ရာထိခိုက်ပျက်စီးမှုတွေရှိခဲ့ကြောင်းသိရှိရပါတယ်အလားတူတခြားတဲ့တဲ့ရဲ့အဖြစ်စက်တင်ဘာလ10ရက်နေ့နေ့လယ် 2022 လက်နက်ကြီးတရင်အေပလက်အညာမြေအင်အားစုစစ်စင်ရေးစနေမင်းပီကယူအန်အဂရောင်းဖရိုအာမရဗိုလူရှင်ရိန်ဂျာဘုံမိုက်ခဲတို့အဖွဲ့ကပူပေါင်းတိုက်ခိုက်ခဲ့ကြောင်းတော်လိုင်းတပ်ဖွဲ့တွေထံကတရင်ရရှိပါတယ်ရှင်နောက်ထပ်တရင်တစ်ပုဒ်အနေနဲ့တနင်္လာရီတိုင်းလောင်းလုံးမြို့နယ်မှာကျေးရွာတွေကိုစစ်ကြောင်းတို့ကပီတူပိုင်းပစ္စည်းတွေကိုဖောက်ထွင်းခိုးယူနေတဲ့စစ်ကောင်စီတပ်စစ်ကြောင်းတို့ကို9ရဲစတိုက်တိုက်ခိုက်ခဲ့ကြောင်းလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖမှတာဝန်ရှိသူတို့ထံကတရင်ရရှိပါတယ်ရှင်။ယမန်နေ့စက်တင်ဘာလ2ရက်နေ့မော်လင်းနနာရီခန်းကမောင်းမကန်ရဲစခန်းနဲ့ရဲစခန်းနဲ့ကက်လျက်ဖုန်ကြီးကြောင်အတွင်တပ်ဆွဲထားတဲ့စစ်ကောင်စီတပ်စစ်ကြောင်တစ်ခုကိုတော်လိုင်းပူပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်။မူလတုန်းကမောင်းမက
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ကျန်သူဘက်မှာခုနှစ်ဦးတေဆုံးကြောင်းလောင်လောင်မြို့နယ်ပြင်ကြီးရွာကိုစစ်ကြောင်းတို့ဝင်ရောက်ခဲ့တဲ့စစ်ကြောင်းဖြစ်တယ်လို့လည်းသိရပါတယ်။ဒါကြောင့်အဲ့ဒီစစ်ကြောင်းကိုစတေမာလာခုနှစ်ရက်နေ့ညစနေနိုင်ခင်မှာပြင်ကြီးရွာမှာရှိနေစဉ်40မမဘုံပြစ်လောင်ချပါဝင်လက်နက်ငယ်တွေနဲ့ဝင်ရောက်တိုက်ခိုက်ခဲ့ရာကျန်သူဘက်မှာခုနှစ်ဦးတေဆုံးကြောင်းလောင်လောင်ပါကပါမှာတာဝန်ရှိသူ
เอรีนาวสิกังจิตะสิจองหาสเตมาลากูเยนีนี่เลนนายแกมามามะกันยวนเนี่ยจ้าวเซนจิยวาจาโกชีลินตะลาเซนตอนไลตะเปริกาไม้ซวยไตไคแกบิสิกังจิตะผ่านมาตองอู้ถ่ำมาตีส่งจองติชียาบาเรสเตมาลาเซยะนี่กาอธินานีเดสิกังจิตะสิจองโกมีเตกานะซีฟีโกกาตะซีเนี่ยตินสอมยามามะกันตองถ่ำแลมาเอรีเนมะเนเซนายคันกาไม้ซวยไตไคแกบิทีไกตีส่งมุชิมุชิมะติยาเตวุโลติยาบาเรอะถะบาตายเลยะซะ တိုက်ခိုက်ခံရပြီးရဲ့နော်မောင်မကန်ရဲစခန်းနဲ့ကလျာဖုန်ကြီးကျောင်းကိုပြန်ဆုတ်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းမှာမောင်မကန်ရဲစခန်းကိုတော်လိုင်းတက်ခွဲတွေမှာတိုက်ခိုက်စဉ်သူတို့ကိုပါထက်မှန်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းနောင်လုံးပါကပါမှာတာဝန်ရှိသူတို့ကရှင်းပြပါတယ်။အရင်စစ်ကြောင်းကအဲ့ဒီစခန်းရဲ့နေဘေးမှာရှိတဲ့ဖုန်ကြီးကျောင်းကိုဆုတ်လာတာပါ။အင်အားခုနှစ်ဆယ်
ဒီနေ့ကတော့ဒီကနေ့ပြုနိုင်ခဲ့ပြီးတော်လိုင်းတပ်ဖွဲ့တွေဘက်ကထိခိုက်ကြဆုံးမှုမရှိခဲ့ကြောင်းနောင်လုံးပကဘာဓမ္မတရင်ရရှိပါတယ်ရှင်။ နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရခိုင်ပြည်နယ်မှာနှစ်ရက်အတွင်းလူပေါင်း80လောက်အသက်ဆုံးရှုံးခဲ့ရတဲ့မြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကိုအရေးယူဖို့နိုင်ငံတကာကိုပြည်ထောင်အခြေစိုက်မြန်မာရိုဝင်ဂျာတင်းကစက်တင်ဘာလ12ရက်နေ့မှာတောင်းဆိုလိုက်ကြောင်းသတင်းရရှိပါတယ်ရှင်။စက်တင်ဘာလ10ရက်နေ့နဲ့9ရက်နေ့တွေမှာမောင်တောနယ်ပေါက်တောကအာရခတပ်တော် ဤရဲ့ဂျာယီအကျဉ်းစခန်းတွေကိုစစ်တပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့တာကြောင့်စစ်တုံးပန်းတွေအရသားတွေနဲ့ထိန်းသိမ်းခံရရသူအနည်းဆုံးလူပေါင်း80လောက်သေဆုံးခဲ့တဲ့အပေါ်
โรฮิงญาတွေအပါအဝင်အရသားတွေကိုဖမ်းဆီးထိန်းသိမ်းထားတဲ့အာရခတပ်တော်အေအေရဲ့လုပ်ရက်ကိုရပ်တန့်ဖို့လည်းပြည်ထောင်အခြေဆိုင်မြန်မာရိုဟင်ဂျာတင်းကတောင်းဆိုထားတယ်လို့သိရပါတယ်။အရသားတွေနေထိုင်တဲ့နေရာတွေနဲ့ထိန်းသိမ်းရေးစခန်းတွေကိုလေကြောင်းကနေတိုက်ခိုက်တာဟာဆေးရဆွေးမှုဖြစ်ပြီးစစ်တပ်ကလူအသက်တွေကိုလစ်လျူရှူတာသိတာထင်ရှားတယ်လို့ပြည်ထောင်အခြေဆိုင်မြန်မာရိုဟင်ဂျာတင်း
ဒီနေ့ကတော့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 
ပြည်ထောင်စုမြန်မာရိုဟင်ဂျာတင်းငါတိုက်တွန်းထားပါတယ်။တပြိုင်တည်းမှာပဲပြည်ပခတိတာတွေမှာရိုဟင်ဂျာတွေအပါအဝင်အရသားတွေကိုအေးအေးကဆက်လက်ဖမ်းဆီးထိန်းနှိမ်တဲ့လုပ်ရပ်ပေါ်။ ဆိုရင်ထိုင်လန်ကြောင့်လည်းဒါကိုရပ်တန့်ဖို့လည်းပြည်ထောင်စုမြန်မာရိုဟင်ဂျာအသင်းကတိုက်တွန်းထားပါတယ်။ဒီလို့ရဟာနိုင်ငံတကာလူသားချင်းစာနာမှုဥပဒေကိုချိုးဖောက်ရာရောက်တယ်လို့ပြည်ပခတွေကြားကထိခိုက်လွယ်တဲ့အရသားတွေပေါ်ပို့ပြီးဒုက္ခများစေတယ်လို့ဆိုပါတယ်။နိုင်ငံတကာအနေနဲ့အရသားတွေကိုအလျင်အမြန်အကာအကွယ်ပေးဖို့စစ်ကောင်စီရန်နေရာကိုအထောက်အပံ့ဖြစ်စေတဲ့အရင်အမြင့်တွေအားလုံးဖျက်တော